အတံများနဲ့ကခွန်ကျင်း26ခုမြောက်ကိုရောက်ပါပြီ26ခုမြောက်က I like Jaren Jaren ဆိုတော့က ING ကိုပြောတာပေါ့နော်အနောက်က ING လိုက်ပြီးပြောမယ်โอเคဒါဆိုရင်နောက်ဆက်နေကြည့်မယ် I like reading စာဖတ်ကြတာကိုနှစ်သက်တဲ့စာဖတ်ခြင်းကိုသဘောချလို့ပြောတာပါ I like going shopping shopping ထားတာကိုနှစ်သက်တဲ့ကြိုက်တယ်ပေါ့နော် I like walking လမ်းလျှောက်တာကိုနှစ်သက်တဲ့ I like watching movieရုပ်ရှင်ကြည့်ရတာကိုသဘောကျတယ် I like listening to music ကျွန်တော်ထောင်ရတာကိုသဘောကျတယ်လို့ပြောတာပါအဲ့တော့ I like နောက်က ing တွေလိုက်ပြီးတော့ I like we like you like they like လို့ပြောလို့ရတာပေါ့နော် he she ဆိုလို့ရှိရင်တော့ likes ပေါ့နော် as ထည့်ဖို့လိုပါတယ် okay ဒါဆိုရင် negative ပုံစံနဲ့ဆိုလို့ရှိရင်တော့ I don't like ပေါ့နော်အဲ့ဆိုရင်နောက်ဆက်နေကြည့်မယ် I don't like cookingချပြောတာကိုမကြိုက်ဘူး I don't like getting an early မနေ့စောစောထားတာကိုမကြိုက်ဘူး I don't like singing တချင်းဆိုတာကိုမကြိုက်ဘူး I don't like playing game ဂိမ်းနဲ့ဆိုတာကိုမကြိုက်ဘူးပေါ့နော်အဲဒီလိုပဲ I don't like လည်းပဲအနောက်က Jaren လိုက်ပြီးတော့ပြောလို့ရပါတယ် We don't like you don't like they don't like he she ဆိုလို့ရှိရင်ဒီနေရာမှာ he doesn't like she doesn't likeလို့ပြောလို့ရပါတယ်။ Okay ဒါဆိုလို့ရှိရင် question ပုံစံလေးကြည့်မယ်နော်။ question ပုံစံလေးကတော့ do you like နဲ့မေးပါတယ်။ Do you like traveling? Do you like studying English? Do you like swimming? Do you like using social media? So ဒီလိုပုံစံလေးတွေပြောလို့ရပါတယ်နော်။ Okay so I don't he you she you ဆိုလို့ရှိရင်တော့ dashနဲ့တုံးရတာပေါ့နော် Does she like? Does he like? You with the solution တော့ you တို့ we တို့ they တို့ဆိုရင်တော့ do you like? do we like? do they like? အနောက်က generally နဲ့မေးလို့ရပါတယ် Okay so ဒါဒီလောက်ပါပဲနော်အဲဆိုရင်ပတ်တန်29ခုမြောက်မှာပြန်ဆုံပါမယ်ခင်ဗျာ